Okay, TBH Labs ကနေကြိုဆိုပါရစေ။ Nokia တွေဘယ်ရောက်သွားပြီလဲ။ဆိုတော့အခု Nokia တွေကိုပြောတာမဟုတ်ပါဘူး။အရင်တုန်းကဒီ Nokia Keypad Nokia တွေလို့ပြောချင်တာပါ။ဒီတစ်ခေါက် showcase လုပ်ပေးမှာတော့ Nokia 110လို့ခေါ်တဲ့ Keypad ဖုန်းလေးပဲဖြစ်ပါတယ်။စလိုက်ကြရအောင်။ So nostalgia ရမယ်ဖုန်းကိုယ့်ရဲ့ငယ်ဘဝကိုသတိရသွားစေမယ်ဖုန်းပေါ့နော်အဲ့ဒီဖုန်းကိုအခုချိန်မှာဘာဖြစ်လို့ဝယ်မလဲဆိုတဲ့မေးခွန်းတွေကတော့မေးစရာမလိုဘူးလို့ထင်ပါတယ်ဘာဖြစ်လို့လဲဆိုတော့အဖြေကရှင်းနေလို့ပါဒီလိုဖုန်းတွေကိုဝယ်ဖို့အတွက်အကြောင်းပြချက်ကနှစ်ခုလောက်ကောင်းကောင်းရှိပါတယ်ဖုန်းဆိုမှဖုန်းကိုပဲလိုချင်တဲ့သူနဲ့ဖုန်းကိုတူးတစ်ခုအနေနဲ့သုံးချင်တဲ့သူတွေအတွက်အကျုံးဝင်ပါတယ်ဆိုတော့ဖုန်းဆိုတာဖုန်းဆက်ဖို့တက်တက်ပဲဆိုတဲ့ feeling ကိုရချင်တဲ့သူတွေကအခုချိန်ထိရှိပါသေးတယ်လူကြီးတွေမှဒီဖုန်းကိုပဲသုံးတာမဟုတ်ဘူး business အရာသုံးနေတဲ့သူတွေလည်းရှိသေးတယ်။ဘာလို့လဲဆိုတော့ဒီဖုန်းလေးတွေကတည်ဝါလွယ်တာ哦။ဆိုတော့ဒီလိုလူတွေအတွက်ကတော့ဒီဖုန်းကလိုအပ်တယ်လို့ပြောလို့ရတယ်။ဈေးကလည်းတောင်းကနန်းပဲရှိတယ်ဗျာ။ဆိုတော့ဘာမှထည့်စဉ်းစားနေကြမလို့ဒါမုံမိုးပဲရှိတယ်ပေါ့နော်။ဆိုတော့ Nokia 110ဆိုတာပါလေ။တကယ်ကတော့ဒီဖုန်းတွေကိုအခုလိုမျိုးဗီဒီယိုလုပ်ရတာအရသာတော့ရှိတယ်ဗျ။အဲ့လိုရသာရှိတာလဲဆိုတော့ခါတိုင်းပြောနေကြဖုန်းတွေလိုမျိုးတန်းစီပြီးတော့ပြောစရာတိတ်မရှိဘူးသိမလား။ဒါပြီးရင်ဒါပြောမယ်ဒါပြီးရင်ဒါပြောမယ်ဆိုပြီးတော့အကြောင်းထက်နေတဲ့ reviewer တွေရဲ့စကားလုံးတွေကိုနားထောင်နေကြမလို့ဒါပေမဲ့တစ်ချိန်တည်းမှာပဲဒီဖုန်းတွေကဘာလို့ရှိနေသေးတာလဲဆိုတော့စဉ်းစားရတယ်ဆိုတော့ဖုန်းတစ်လုံးအနေနဲ့ပဲမြင်ပေးလိုက်မယ်ဆိုရင်တော့ပြောစရာထွက်လာတယ် smartphone မဟုတ်ဘူးဆိုတော့ဘာတွေထူးလဲဆိုတာမျိုးပေါ့နော်တကယ်တမ်းကတော့အရင်ကတည်းကဒီဖုန်းတွေကင်မှုနေကြသူဆိုလို့ရှိရင်တော့ဘာမှထူးဆန်းမှာမဟုတ်ဘူးအရင်ဆုံးအနေနဲ့ design T9 keypad ပါမယ် display လေးတစ်သေးလေးပါမယ်အနောက်ဘက်မှာ camera ပါတယ်အပေါ်မှာအားသွင်းမှုအတွက် micro USB ပေါက်ပါတယ်နှစ်ချက်ပေါက်ပါတယ်ပြီးတော့LED မီလေးလည်းပါတယ်ဆိုတော့ design ကတော့ classic Nokia design တွေကနေပြီးတော့တိတ်ဝေးဝေးလည်လည်ကြီးရောက်မသွားဘူးဒါပါပဲဒါနဲ့ဒီဖုန်းက IF Design Awards 2020ကိုလည်းရထားသေးတယ်သူရဲ့ display က 1.77 inches ပဲရှိတယ်ဒါလေးကတော်တော်လေးတော့ရဲစရာကောင်းနေလိမ့်မယ်ဒါပေမဲ့ဒီဖုန်းက smartphone လည်းမဟုတ်သလို touch screen လည်းအလုံးမလို့တော့တော့သေးနေလေအလုပ်ဖြစ်တယ်စာရီမြင်ရတယ်ဗျာဆိုတော့ဒီမှာအဓိကတိုးတက်လာတာကတော့မြန်မာစာရိုက်လို့ရတာပါအရင်ကမြန်မာစာရိုက်လို့ရတဲ့ keypad ဖုန်းဆိုတာတော့ခက်ရှာပေါ့နော်အခုကတော့ Nokia တွေကအကုန်အသစ်တွေဖြစ်လာတဲ့အတွက်မြန်မာစာရိုက်လို့ရပြီဒါပေမဲ့ keypad နဲ့ဆိုတော့နည်းနည်းတော့စိတ်ရှည်ရတာပေါ့နော်စတာပါဆိုတော့ဒီဖုန်းကင်တဲ့သူတို့များများက smartphone ဒါမှမဟုတ် tablet တွေကရှိနေကြတာများတယ်ဒီဖုန်းနဲ့ text message ပို့လာတော့မပြောနဲ့ smartphone တွေတော့မှ SMS ဆိုတာမသုံးပြသလောက်ဖြစ်နေပြီ SMS ကိုကြည့်လိုက်မယ်ဆိုရင်လည်း Telecom တွေကပို့ထားတာဘဏ်ကပို့တာနဲ့ကျန်းမာရေးဝန်ကြီးဌာနကပို့တာအဲ့လောက်ပဲရှိတယ်ပေါ့နော်ဆိုတော့ဒီဖုန်းတွေကတကယ်ပဲနေတိုင်းစာရိုက်ဖို့ကတော့အဆင်မပြေတော့ဘူးဆိုတော့မဖြစ်မနေလိုလာပြီဆိုလို့ရှိရင်သုံးလို့ရအောင်လို့ထည့်ပေးထားတာလို့ပဲယူဆစေချင်တယ်ပြီးတော့သူ့ရဲ့ display ကတေးသေးလေးဆိုပေမဲ့ classic Nokia game တွေဆော့လို့ရသေးတယ် snake game မွေ game ဆိုတာပေါ့နော်အဲ့ကောင်လေးကမသိတဲ့လူရှိပါမရှိတဲ့လောက်ရှားပါတယ်အဲ့ဒီ Nokia game ကအခုချိန်ထိဒီမှာပါနေသေးတယ်အခုချိန်ထိသူတို့ရဲ့ tradition ကိုထိန်းသိမ်းနေထားတယ် game ဆော့ကျင်နေဆိုလို့ရှိရင်လည်းဆော့လို့ရတယ်ဒါပေမဲ့ဒီဖုန်းက game ဆော့ဖို့လည်းမဟုတ်ပြန်ဘူးဆိုတော့တခြားဘာလုပ်လို့ရပြီလဲ FM နားထောင်လို့ရတယ် FM radio ဆိုတာအခုနောက်ပိုင်းဖုန်းတွေမှာတော့ feature တစ်ခုအနေနဲ့ထည့်ပြောကြတော့ဘာလဲမပါကြတော့ဒါပေမဲ့ဒီကောင်မှာပါလာတော့သိအန်အောစရာမရှိဘူးတကယ်ကိုရီအန်အောရတာသူ့ရဲ့ speaker ဖုန်းတစ်လုံးလုံးမှာ speaker တစ်လုံးပဲပါတယ်ပါတဲ့ဟာကလည်းဒီ display ပေါ်က earpiece ဆဲမှာပါဘယ်လောက်ထိကောင်းနိုင်မှာလဲပေါ့နော်ကျွန်တော်တို့ smartphone တွေမှာပါတဲ့ earpiece တွေဆိုလို့ရှိရင်တော့အဲ့ဒီကထွက်လာတဲ့ speaker အသံကဘယ်လိုပြောရမလဲ secondary speaker အသံဗျာအကျယ်ကြီးမကြားရအောင်ဒါပေမဲ့ဒီကောင်းရဲ့အသံကတော်တော်လေးလေးကျယ်တယ်လို့ကြီးလင်းလေးကြားရတယ်ဗီဒီယိုထဲမှာကျွန်တော်တို့ပြောပြဖို့ခက်တယ်ဆိုပေမဲ့အပြင်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ပြောတာကိုသဘောပေါက်လိမ့်မယ်ပေါ့နော်
ဆို speaker တစ်လုံးလေးပြင်မဲ့ front firing ဖြစ်နေတဲ့အခါကျတော့ကိုယ့်စီကိုအတန်တက်ရောက်တယ်ဆိုတော့တချင်းသားထောင်ရင်ပဲဖြစ်ဖြစ်ဖုန်းလာလို့အတန်မြင်ပဲဖြစ်ဖြစ်ဖုန်းပြောနေနေကြားတဲ့အတန်ပဲဖြစ်ဖြစ်အကုန်လုံးကဒီ speaker တစ်ခုတည်းကထွက်တာဆိုတော့တချင်းသားထောင်တာနဲ့ပတ်သက်လို့အရင်တုန်းကအတိုင်းပဲ micro SD card လေးကိုချင်းနေတဲ့သူ့မှာပါတဲ့ player နဲ့ play လိုက်လို့ရတယ် SD card ကို 32GB ထိလက်ခံတယ်ဆိုတော့တချင်းတော်တော်များများထည့်ထားလို့ရတယ်ဒါပေမဲ့ပြောစရာဒီမှာကုန်လောက်တော့ဖြစ်သွားပြီဒါပေမဲ့တကယ်တမ်းကတော့မကုန်သေးဘူး Okay နောက်ထပ်ပြောဖို့ကျန်တာဒီကောင်းရဲ့နောက်ဘက်ကရှိတဲ့ကင်မရာလေးဒီကင်မရာလေးကတောင်းငန်းနဲ့ရှိတဲ့ဖုန်းတစ်လုံးမှာထည့်ပေးထားတဲ့ကင်မရာဖြစ်တဲ့အတွက်တကယ်တမ်းတော့မထည့်ပေးထားရင်တော့ဘယ်သူမှစိတ်မဆိုးပါဘူးဘာလို့လဲဆိုတော့ထည့်ပေးမယ်ဆိုရင်တော့ပဲဒီဖုန်းနဲ့ကင်မရာရိုက်ဖြစ်မှာလည်းမဟုတ်ဒါပေမဲ့လုံးလုံးမဲမဲဆိုပြီးတော့ထည့်ပေးလိုက်တယ်လို့ပဲဖြည့်တွေးလိုက်တယ်ပေါ့နော် emergency အခြေအနေတွေမှာဓာတ်ပုံမှတ်တမ်းယူလို့ရအောင်ထည့်ပေးထားတယ်ဆိုတဲ့သဘောမျိုးလောက်ပဲ social media ပေါ်မှာလည်းတင်ဖို့အဆင်ပြေနိုင်တယ်လို့အလှဓာတ်ပုံတွေလည်းရိုက်ကူးနိုင်မှာတော့မဟုတ်ပါဘူးဒါပေမဲ့အဆင်ပြေပါလေပါတယ်ပေါ့ဗျာဆိုတော့ဒီဖုန်းကဗီဒီယိုရှင်းမှာပြောလိုက်သလိုမျိုးပဲဖုန်းပြောဖို့သာအဓိကသူ့မှာ SIM ကတ်နှစ်ကတ်ထည့်လို့ရတယ် GSM only ပဲ CDMA ဘာညာတော့မရဘူးတခုမိုက်တာရှိတယ် standby time ကလည်းတော်တော်လေးကောင်းတယ်ဆိုတော့ဒီကောင်ကိုနေတိုင်းအားသွင်းနေစရာမလိုတော့ဘူး talk time ကတော့သူတို့ပြောထားတာ14နာရီတောက်လျှောက်ဖုန်းပြောလို့ရတယ်ဒါပုံမှန်ဖုန်းနဲ့ပဲအလုပ်လုပ်နေရတဲ့သူအများနဲ့ပဲဖုန်းပြောနေရတဲ့သူအတွက်ဆိုရင်တော့မှ2ရက်3ရက်လောက်ကောင်းကောင်းဖုန်းပြောလို့ရတယ်ဆိုတော့ဒီလို keypad ဖုန်းတွေမှာကိုရီအများနဲ့သဘောကျတဲ့တစ်ပိုင်းရှိတယ်အဲ့ဒါသူတို့မှာပါတဲ့ removable battery ပါ battery ကိုအားပြည့်နေပါသွင်းတာပြီးတော့ရင် battery ကိုဖုန်းထဲကနေဖြုတ်တက်ထားလိုက်မယ်ဆိုလို့ရှိရင် backup ဖုန်းအနေနဲ့သုံးလို့ရတယ် battery ကလိုတော့မှတက်သုံးလိုက်ပါနော်ဥပမာခီးသွားနေတော့ဘာညာဆိုလို့ရှိရင်ကိုယ့်ရဲ့ daily driver ဖုန်းကမှန်ကွဲသွားခဲ့မယ်ဘာညာဆိုလို့ရှိရင် backup အနေနဲ့သုံးလို့ရတယ်တရားမဲ့အရွယ်ကလည်းတိတိကျကျလေးဆိုတော့နေရာမယူဘူးမလေးဘူးအဆင်ပြေတဲ့နေရာမှာထိုးထည့်ထားလိုက်လို့ရတယ်ဒါပေမဲ့ battery တော့တေချာသေးလာဖို့လိုတာပေါ့နော်ပြီးတော့ဒီ battery က standby 18ရက်လောက်ခံတယ်ဆိုတော့ဒီကောင်ကိုအားတစ်ခါသွင်းတာမေ့ထားအေးစေးပဲပြီးတော့နောက်ထပ်တစ်ခုသုံးလို့ရတဲ့ဘိုင်းရှိသေးတယ် battery တွေအပူဝယ်ထားလို့လည်းရတယ်ဆိုတော့ battery အပူဝယ်ထားမယ်ဆိုလို့ရှိရင်ခီးထွက်တဲ့အချိန်မှာစိတ်အေးလေးထွက်လို့ရတယ်အရေးကြီး contact တွေကိုဒီထဲမှာတစ်ခါလေးထည့်မှတ်ထား battery အပူဆောင်သွားအဆင်ပြေတယ်ဆိုတော့ဒီလောက်ဆိုလို့ရှိရင် Nokia 110ကဘာလဲဘယ်လိုအသုံးချလို့ရလဲဆိုတော့နည်းနည်းတော့ idea ရသွားလိမ့်မယ်လို့ထင်တယ်ဒီ Nokia 110ရဲ့ဈေးက3800ပါ3800မဟုတ်ပါဘူး3800ပါအရောင်းကတော့ဒီတစ်ယောက်နဲ့ပဲဒီမှာရောင်းတယ်ကိုရီရုံးမှာတော့မှအရင်တုန်းကတစ်လုံးရှိခဲ့သေးတယ် digital detox တုန်းကလည်းသုံးတယ်တူတူပဲဒါပေမဲ့ model လေးတော့နည်းနည်းကွာတာပေါ့နော်ဒါပေမဲ့ဒီကောင် model ကွာသွားတာလည်းမသိတာပါဘူးနောက်မှာကင်မရာမှာပါတာလေးပဲကွာခင်ဗျားတို့အတွက်ရောဒီဖုန်းလေးတွေကအသုံးဝင်လားသုံးဝင်သေးလားဘလို့လူတွေကဘလို့နေရာတွေမှာအသုံးချနေသေးလဲအောက်က comment ထဲမှာကျွန်တော်တို့နဲ့အတူတူမျှဝေပေးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့